ရုရှားနိုင်ငံဟာစစ်အေခေတ်ကလက်ကျန်ဓာတုဗေဒလက်နက်တွေကိုဗုဒ္ဓဟူးနေ့ကအပြီးတိုင်ဖျက်ဆီးခဲ့တဲ့အတွက်နိုင်ငံတကာဓာတုဗေဒလက်နက်ဆိုင်ရာစောက်ကြည့်လေ့လာရေးအဖွဲ့ကချီးမွမ်းလိုက်ပါတယ်။ V8 ဓာတုဗေဒစိတ်ပါတဲ့ဒုံးကျည်ထိပ်ဖို့နောက်ဆုံးလက်ကျန်လက်နက်တွေကိုဖျက်ဆီးလိုက်ပြီလို့ရုရှားအစိုးရအရာရှိတွေကသမ္မတဗလာဒီမီယာပူတင်ကိုဗုဒ္ဓဟူးနေ့ကတင်ပြခဲ့ပါတယ်။သမ္မတပူတင်ကဓာတုဗေဒလက်နက်တွေကိုရည်မှန်းထားတဲ့အချိန်ကာလထက်စောပြီးအပီးတိုင်ဖြက်စီနိုင်ခဲ့တာကြောင့်အပြပြဆိုင်ရာဓာတုဗေဒလက်နဲ့ဖြက်သိမ်းရေးသဘောတူညီချက်နဲ့ကြိုးပမ်းချက်တွေအပေါ်ရုရှားရဲ့လေးစားလိုက်နာမှုကိုတိတာစီမှာဖြစ်တယ်လို့ပြောခဲ့ပါတယ် Рассчитываем, что усилия России ဓာတုဗေဒလက်နဲ့တွေဖြက်သိမ်းမှုရုရှားနိုင်ငံရဲ့ကြိုးပမ်းဆောင်ရွက်မှုကိုတခြားနိုင်ငံတွေအနေနဲ့စံနမူနာယူနိုင်မှုမျှော်လင့်ပါတယ်ဓာတုဗေဒလက်နဲ့တွေကရုရှားမှာအများဆုံးရှိခဲ့ပေမဲ့အမေရိကန်မှာလည်းဒီလက်နဲ့တွေရှိတယ်ဆိုတာတော်တော်များများသိကြပါတယ်ဒါဟာဓာတုဗေဒလက်နက်ဖြတ်သိမ်းမှုသဘောတူညီချက်တွေနဲ့မကိုက်ညီပါဘူးအမေရိကဟာဓာတုဗေဒလက်နက်ဖြတ်သိမ်းမှုဗန်နာရီမလုံလောက်တာစတဲ့အကြောင်းပြချက်တွေနဲ့ဆိုင်းငံ့ခဲ့တာ၃ကြိမ်ရှိပြီဖြစ်ပြီးဒါဟာတော်တော်ထူးဆန်းတဲ့အချက်ပဲဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်အမေရိကန်အစိုးရအနေနဲ့တခြားနိုင်ငံတွေလိုပဲအပြည်ပြည်ဆိုင်ရာသဘောတူညီချက်တွေကိုလေးစားလိုက်နာဖို့မျှော်လင့်ပါတယ်နောက်ဆုံးလက်ကျန်ဓာတုဗေဒလက်နက်တွေဖြတ်စည်းမှုကိုရုရှားနိုင်ငံအနောက်ခြမ်းမှာရှိတဲ့ဥရတောင်တန်းဒေတာမှာဆောက်လုပ်ထားတဲ့လက်နက်ဖြက်စီးရေးစခန်းတစ်ခုမှာပြုလုပ်ခဲ့ပါတယ်။အခုလိုဓာတုဗေဒလက်နက်နိုင်ငံထဲမှာလုံးဝမကြအောင်ဖြက်စီးနိုင်ခဲ့တာဟာရုရှားနိုင်ငံအတွက်သမိုင်းဝင်စေမဲ့မိုင်တိုင်တစ်ခုဖြစ်တယ်လို့ဓာတုဗေဒလက်နက်ပိတ်ပင်ရေးအဖွဲ့ OPCW ရဲ့ညွန်ကြားရေးမှူးချုပ်အာမက်ဦးဇန်ကူကချီးမွမ်းဂုဏ်ပြုလိုက်ပါတယ်။ OPCW အဖွဲ့ဟာ1999ခုနှစ်ကစတင်ခဲ့တဲ့ဓာတုဗေဒလက်နက်ဆိုင်ရာညီလာခံရဲ့သဘောတူညီချက်အရအပြည်ပြည်ဆိုင်ရာဓာတုဗေဒလက်နက်ဖြတ်သိမ်းရေးကြိုးပမ်းဆောင်ရွက်မှုတွေကိုစောင့်ကြည့်လေ့လာခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်။အခုလက်ရှိညီလာခံအဖွဲ့ဝင်နိုင်ငံ192နိုင်ငံမှာရှိတဲ့ဓာတုဗေဒလက်နက်96ရာခိုင်နှုန်းကိုဖြတ်စည်းခဲ့ပြီးဖြစ်တယ်လို့ဒီအဖွဲ့ကစုဆောင်းထားတဲ့အချက်အလက်တွေကဆိုပါတယ်။